ကျွန်တော်အသုံးနှစ်ကျော်ထားခဲ့တဲ့ဒီစပင်ရှင်ကြီးကိုဒီနေ့ဒါစပင်ညှက်တော့မှာဖြစ်ပါတယ်အဲဒီအတခုတော့လိုအပ်ချက်အရအဲကာရက်တာရဲ့လိုအပ်ချက်အရပေါ့နော်ကျွန်တော်ဒီစပင်ကိုညှက်ရမှာပါဆိုတော့ဒီဇာတ်ကတော့စပင်20ရှိပါတယ်ပထမတစ်ဆင့်ကတော့စပင်နည်းနည်းအရမတူသေးဘူးပေါ့နော်ကုတ်ထောက်လောက်ဖြစ်မှာပေါ့နော်တစ်ဆင့်ရှိပါတယ်အဲနောက်ဒုတိယတစ်ဆင့်ကြာမှာပဲကျွန်တော်ဟိ
ဒီနေ့ကျွန်တော်ရှင်ဘင်မညက်ခေနောက်ဆုံးရိုက်ထားတဲ့ဗီဒီယိုမှတ်တမ်းလေးဖြစ်ပါတယ်ညာ Okay ညပ်ပြီ ဒီစီးပြီးတော့လည်းယူထားလိုက်ပြီညာလိုက်ပြီ โอเคပါကျွန်တော်ကိုအခုစပင်းညှက်ပေးမှာတော့ကျွန်တော်ရဲ့ညီမဝန်ွယ်လေးဖြစ်ပါတယ်အဲသူ့နာမည်ကညိုပုလို့ခေါ်ပါတယ်ခင်ဗျာတကယ်လို့သူနဲ့စပင်းညှက်ချင်တယ်ဆိုရင်တော့တစ္ဆာလမ်းမကြီးပေါ်မှာ ဟုတ်ကဲ့ပါအခုကျွန်တော်ရဲ့ဘေဘက်အချမ်းမှာမြင်နေရတဲ့ရေမွေးတွေကတော့ရောင်းတဲ့ရေမွေးတွေဖြစ်ပါတယ်အဲဘသူရောင်းတာလဲဆိုတော့ကျွန်တော်ရဲ့ညီမလေးစုမအောင်ရောင်းတဲ့ရေမွေးတွေဖြစ်ပါတယ်ရေမွေးကိုချိန်နှိမ့်တက်တဲ့သူများရှိတယ်ဆိုလို့ရှိရင် စုမွန်ဆိုတဲ့ Facebook အကောင့်မှာတွားရောက်ပြီးတော့ဝယ်ယူအားပေးလို့ရပါတယ်ခင်ဗျာကျွန်တော်ကတော့ရေမွေးအရန်ချိန်တဲ့သူတွေထဲမှာပါဝင်ပါတယ်ဒါကြောင့်မလို့ရေမွေးတွေကိုစုဆောင်ရတာလဲ
ညှက်ပြီးသွားပါပြီ။ဒါကစကရင်ညှက်လို့ပြီးသွားတဲ့အထားပါ။အောက်ကတော့တော်တော်လေးကိုပေါ့တာပါ။ဟုတ်ကဲ့ပါဒီစပေညက်တဲ့ blog လေးကိုကြည့်ရှုအားပေးတဲ့ပရိသတ်တွေအားလုံးကျေးဇူးအထူးပဲတင်ပါတယ်ခင်ဗျာအားလုံးပဲတတအခုကျွန်တော်ဝတ်ထားတဲ့ authentic လို့ရေးထားတဲ့စာတမ်းပါတဲ့ t-shirt ကလေးတွေကိုမကြခင်မှာ storyboard movie studio မှာဝယ်ယူလို့ရရှိတော့မှာဖြစ်ပါတယ် oversize ပုံစံဝယ်ရတဲ့ t-shirt အမျိုးအစားဖြစ်ပြီးတော့ premium cotton နဲ့လုပ်ထားတဲ့အတွက်အသားအရင်ကောင်းပါတယ်ခင်ဗျာဗီဒီယိုလေးကိုအဆုံးထိအောင်ကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ